ဒီပအတွင်အန်အမှသတင်းတချို့ကိုကျွန်တော်ခင်မောင်းကတင်ပြပါမယ်။ဝိုင်အမ်စီအေတွင်ပြုလုပ်မည်တမန်တော်နှင့်အခမ်းအနားဖြတ်ဖို့အစွန်ရောက်အုပ်စုများရောက်ရှိဇန်နဝါရီ၈ရက်နေ့2020ရန်ကုန်တိုင်းဒေသကြီးအစိုးရခွင့်ပြုချက်ဖြင့်ပြုလုပ်မည်တမန်တော်နှင့်အခမ်းအနားကိုအမျိုးသားရေးအစွန်ရောက်ဝါဒီများမှအုပ်စုဖြင့်လာရောက်ပိတ်ပင်တားဆီးမှုများပြုလုပ်နေကြောင်းသိရှိရသည်။ဇန်နဝါရီလ၈ရက်နေ့ နေ့လယ်နှစ်နာရီ30ဝိုင်အမ်စီအခမ်းအတွင်ကျင်းပပြုလုပ်မည်အဆိုပါအခမ်းအနားကိုဟန်တာဖြက်စည်းဖို့အမျိုးရေးအစွန်ရောက်ဖုံးတော်ကြီးတစ်ပါးဖြစ်သူအရှင်သူစီတမြို့ချစ်တမကမှဆိုရှယ်မီဒီယာတွင်စတင်လှုံ့ဆော်ခဲ့ခြင်းဖြစ်ပါသည်။ယနေ့နေ့လယ်တနာရီဝင်းကျင်မှစပြီးလူအုပ်စုဖြင့်ရောက်ရှိလာကအခမ်းအနားဖြတ်ဖို့လုံဆောင်နေကြောင်းနှင့် တာဝန်ရှိလုံခြုံရေးဝန်ထမ်းများမှတစုံတရာဟန်တာခြင်းမရှိဘဲယက်ကြည့်နေကြကြောင်းအဆိုပါနေရာကိုရောက်ရှိနေတဲ့မျက်မြင်သက်သေတူကပြောပါတယ်။ဇန်နဝါရီ6ရက်နေ့ကတာကေတာမြို့နယ်မှာကျင်းပပြုလုပ်မဲ့တမန်တော်နေ့နဲ့ဘာသာပေါင်းစုံချစ်ကြည်ရေးငြိမ်းချမ်းရေးအထိတ်မှဟောပြောပွဲကိုလည်းအဆိုပါအမျိုးသားရေးအစွန်ရောက်အုပ်စုမှလာရောက်ဟန်တာချိန်ချောက်မှုကြောင့် ကျင်းပနိုင်ခြင်းမရှိဘဲဖြတ်သိမ်းခဲ့ရပါသေးသည်။မြန်မာနိုင်ငံတွင်အစ္စလာမ်ဘာသာဝင်တို့၏တမန်တော်နှင့်အခမ်းအနားကိုနှစ်စဉ်အမျိုးမျိုးအနေနဲ့၌ကျင်းပလေရှိခဲ့ပြီးပါလီမန်ဒီမိုကရေစီအစိုးရလက်ထက်ကနိုင်ငံတော်သမ္မတဝန်ကြီးချုပ်များကိုယ်တိုင်တက်ရောက်ခြင်းသဝင်လွှာများပေးပို့ခြင်းများပြုလုပ်ခဲ့ကြပါသည်။ဓာတ်ပုံများကို အကြီးကောင် Facebook အသုံးပြုသူထာမကူးယူဖော်ပြပါသည်။အစိုးရကဘာကြောင့်အရေးမယူတာလဲ။ဘာသာရေးအရေးချုပ်တွေနိုင်ငံရေးလောကမှာခြေရှုပ်နေတာအစိုးရကဘာကြောင့်အရေးမယူတာလဲဆိုတာကျွန်မမေးခွန်းထုတ်ချင်တယ်။ဒေါ်အောင်ဆန်းစုကြည် 2025 ခုနှစ်အတွင်းပြောကြားခဲ့သည့်မိန်ကွန်းမှကောက်နှုတ်ချက်။မြန်မာနိုင်ငံတွင်ဘာသာကြားများအပေါ် မြန်မာနိုင်ငံမှာအကြမ်းဖက်တိုက်ခိုက်မှုများလာတဲ့အပေါ်ကုလသမဂ္ဂလေ့လာမည်။ရခိုင်ပြည်နယ်ကရိုဟင်ဂျာမွတ်စလင်တွေအပေါ်အကြမ်းဖက်နှိမ်နှင်းတဲ့ကိစ္စအပါအဝင်မြန်မာနိုင်ငံမှာအကြမ်းဖက်တိုက်ခိုက်မှုတွေပိုများလာနေတာကိုမြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်အနေနဲ့လေ့လာဆောင်စမ်းသွားမယ်လို့ကုလသမဂ္ဂကဒီကနေ့ပြောလိုက်ပါတယ်။လူ့အခွင့်အရေးအထူးကိုယ်
ကျွန်တော်တို့ရဲ့ဒီနေ့ကိုလည်းတောင်းရောက်မှာဖြစ်ပါတယ်။မြစ်ဆိုင်လေးဟာကြေခိုင်ပြည်နယ်မြောက်ပိုင်းမောင်နှံဒေသတစ်ခုလုံးကိုတပ်ကပိတ်ဆို့ပြီးနေမီရှင်ရဲ့လုံဆောင်နေကြတွေကိုလက်မခံနိုင်စရာဖြစ်ဝေဖန်ခဲ့ပြီးတော့အရမပြုတ်ချက်မှုလူတက်မှုနဲ့အရသားတွေအပေါ်ညှဉ်းပန်းနှိပ်စက်မှုတွေရှိနေတယ်ဆိုတဲ့ဆက်ဆွဲချက်တွေနဲ့လည်းပတ်သက်လို့စုံစမ်းဖြေရှင်းပေးဖို့မြန
Tati piani da lo di gini topi ane nisya hi liye jinya jama yi ta ta wa le shen. Islam tamro turong bi naingan ro pongkambo choban ge re so pi. Naingan ogo pongkambo chansi ge re lo so bi pongma tiya nasan ne ne thangan da da joan cha khen niya re de ma mandali miyo baji siya zo mintwe ta ule pawin ge ba re. Tu bawin bamo miyo ga umyen de tamaro u ira mane. Monyi Myoga Ukemang Shwerogo, Nangano Pongamu, Islam Tamro, Turaumu, Kia Ine Satwe Gere Losobi, Pigerenne, Dize Mala Nasan Nianiga, Manali Kia Indi Ayunga, Tada the Jo, a main Chakan Tara Pibare, Turodrigo, Pigeren Rao Salekuni Grega, Pansi Gera Pibi, Nanijo Ajamaro, Chino Jase Mu, Matea de Satwe Mu, Jebo Simanja at Nangano Pongay and Jansi Mu, Sare Amur in a town Chagera Pibare, Ji Nubinya the Matia Nene, Nangano Ponga Musura, Willu Nedra and O Midelo, Ji Zo Midwin and Lopoka in Babjadu, Ji Soanga Biovare. Oh no.
อ๋อเออเออเออว่าแต่จันนโรใช่ไหมจันนโรอนุปัญญาจันนโรอนุปัญญาจิตอนุปัญญาเราเนี่ยที่เกิดจากอะไรเว้ยไปเลยเว้ยสุดโตนักก่อนจันนโรอ๋อเด้ปีจีจอมเอ็นด้วยกูนัทเอาสเลกูเนี่ยเอากลับมามันจะเลี้ยมอยู่มาเอาเมียมอยู่เนี่ยสิบแปดยี่กว่าเนี่ยมาพันสี่แข่งแก่อะไรพี่ป่าเลยยังงูมาปีจีบยาวเว้ยตัวเราไปเอ็นเดียนยาวเดียนมันน่ามารอขนาดเล็กเขาไม่มาสูบีเขาตัวจ้าเราปีจีจอมเอ็นด้วยจันนี่โตเว้ยมีจีกับพี่ป่าเลย เองเนี่ยมาอยู่ได้ยังงูปีจีบยาวเว็บเปลี่ยนละมันเนี่ยไอ้โซโลบอนอะที่มาคนในเราเยาว์ละเจียงงานเนี่ยเปลี่ยนละเลยคนในเราเยาว์ละที่ซาฟาจะจีเต็มอยู่เนี่ยตุกันเนี่ยลาโคตัวเลยได้ยังละไปตัวเลยละไปตามลูกละไปเทียนอยู่สิ่งเดียวซาฟาจะจีเต็มอยู่เนี่ยที่เกิดลูกจีบาร์เลยที่ยากาตามวันชิบูเจ้าบาร์ละตุกต้องยังลาโคตัวเลย แต่พี่ไม่เองเปลี่ยนผู้ว่าไหมมีสารลิสิลูกหลายแค่ว่ามุสลิมเปลี่ยนคอตัวเลยไอ้กันเนี่ยยันนี่เจ้าที่เจ้าทางเนี่ยมันเนี่ยเจ้ามันเนี่ยกู้เจ้าเลยแล้วสิเชียงมาเราตุลูเลี้ยวจะลงงูแจ้งพามุดได้พี่ยี่อุบลีปงมังอาเซียนเนี่ยมันนั่นเลยแข่งเตียยงมาทั้งมันเตียยังใส่เนียเซ็ปบาร์เลย เดี๋ยวมึงก็การดูแลเตียยงนี่เนี่ยเตียสี่เนี่ยคงได้ข่าวกูมาที่กายเอามาแม่งกันงั้นสี่ต้องมุ่งพิจารณาเตียลดดอกเช่นนี้อุตติงดังอุกาพิอวาร์เลยเจ้าหน้าที่น่ารักกูมีส่งพิจารณาไปไหนเนี่ยมือเนี่ยไปสวยสวยไปดอกหูดมือดีดมือโซ่องหานี่สักคนเดียวแต่กางหางาข่าวกูส่งจีนนะพาอะไรไม่รู้ดามีเจ้าหน้าที่ใจกูเดี๋ยวจีโซ่พิจารณาไปไหนเนี่ยมือเส้นเดียดีสาวใครไงมาวันนี้พิเศษเนี่ยตัวเยสีทวัชเชดี เท่านั้นเนี่ยย้อนในยุคแบบผู้บังสิ่งสิ่งทวัชเชดีอยู่แต่ยาอยู่มาตั้งแต่กันเดือนด้วยมีดอกชาวบ้านบางท่านได้ถึงกันเดือนด้วยมีดอกแต่ที่เอาอยู่ในยุคสมัยเจ้าหน้าที่เนี่ยมันยิ่งเป็นเนี่ยชาติอันยุริดอกเจ้าหน้ามาพิเศษอย่างนี้เจ้าหน้าที่อาศัยสนิยะคงได้การที่ใกล้ไหนเนี่ยไอ้ด้วยที่รู้ยี่จีเดียบยี่มุจีเดียในงานนอนบงการมุในงานนอนลงยุทธิการเดือดส่วนนอนสนิทเดียจ้าตีดีจีจีพยอมยอมมันเนี่ยเชื่อเลยใครไงลงเนี่ยนอนในงานนั้
ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျ
pungamune. Jenaru aku buat kilo minyak lede ane pada kilo tu. Jenaru pikiran mune ya, mana jenaru pungatungune minyak lede. Hello, minyak lede siapa? Tiada tu je, minyak ada apa leh apa? Minyak lede siapa? Jauh leh sekarang apa leh tu? Tiada lugu nanya leh mungkin kami di dulu leh. Tiada tu leh nene pungatungune. Kue bima, kamu ngamu kue bima dia suara tu, dia logo ni, lewung kan ada apa sih dia tu? Di video, di apa? Tu, tu jadilah si ubri ya, dek. Nampak tu jangan mami tu. Tepau ni amik sama lagi tu, apa? Paula tu, kamu ngamu, luar bukian butuh, tak kuda pun disuai lumiau, boleh. Alau, joy mah amik sama lagi. Cara itu, ayah amik sama, nawa aku di mami cara sih. Ayah saya nak pada video, amik cara itu mama bahu, one to two amik cara itu. Jadi baru ayah one to two ah, balai tu lo. Julung ni pilih, mana julung ni pilih? One to two ni jauh ni tu amik cara lo, amik nama balai lah. Baru dah kah, suji cara lo pilih ni lah. Nau biro di zaman nasi dia ni kah, tu lelaki yang amik jauh biasa ni, orang amik lah, jangan kan dia orang amik lah. Amik lah lo, ngane amik cara. Jono lo bah, aduh cawam bah. Ayo, tetapi jangan cahai dek. Cahai dek boh malay. Puma cahai dek luar, udah bala. Jono luar Islam bala. Ayo, barang nak hujan sih, mima meh. Natau sakono kune tuh, gabah peribaka desa sini mah, mema pawin. Natau sakono tuh, terita sanjia meh. Gabah boga peribaka apa sih, miazon ni ya, seni ya mah. ยามานั่งเล่าป่าวเนี่ยลูกนั่งเงินกับปฏิบัติการเลี้ยงสังเกตุเพื่อไอซีจีก็ทำอะไรไปเลยยังยังลงงานจะแข่งขันเนี่ยโรงงานมุสลิมในเอเชียจะสังเกตุเมื่อเซนิอาเซียมาเช่นนั่งเงินมีอภิเษกเทือนไล่ถ้าลูกมันเองก็ทวีเลยฟอร์เรนพอลิซีแมกซ์เซียมาไอซีจีจีเก
John Murray Guiano ga yita lai da phit par. Ma ja de kin ga shan mi de myaw pai ne kachin pi ne ma tai pwae de pin thal la da ha. Ne paung 80 ni ba ja ni de pi twin sin mi ko yat sai mu. Daw san su ji u saung ne so ya ye chou bat mu re ko pyat si si ga de a chaung. Myaw pai ma mai tai da lan na ga le phwa ga tyauk ne sat mu se myu ko wai won tai khai khe da. Myaw ma sit tak ga pyan mi tho sit se ni da ri ha. Dutiya chin chin ba me 21 ya su pin lo ni da kan twae kaung ne lakkhana ma hout de a chaung ko le ICG အကြီးအကဲကမှတ်ချက်ထားတာပါတယ်။တချိန်တည်းမှာပဲရိုဟင်ဂျာမွတ်စလင်တွေအရေးဟာနိုင်ငံတကာမှာတကြောပြန်ပေါ်ပေါက်လာပြီးအရက်သားနဲ့အကြမ်းဖက်ဆက်သွေးကြတွေနှိမ်နှင်းရမှာအာရမပြူချင်မှုနဲ့နေအိမ်မီးရှို့မှုဆွဆွဲချက်တွေပေါ်လာခဲ့တဲ့အကြောင်းလည်းရေးသားထားပါတယ်။ICG ရဲ့အဆိုအရကမ္ဘာပေါ်ကစောင့်ကြည့်ရမယ်ပဋိပက္ခဆယ်နိုင်ငံစီးရင်မှာနံပါတ် 1 နေရာကစီးရီးယားနဲ့အီရက်ဖြစ်ပြီးအာဖရိကတိုက်ကချက်ဒေတာကွန်ဂိုနဲ့တောင်ပိုင်းဆူဒန်နိုင်ငံတွေပါဝင်ပါတယ်ခင်ဗျာ။ လူအခွင့်အရေးချိုးဖောက်မှုဖုံးကွယ်ဖို့မြန်မာအစိုးရဟာရခိုင်ပြည်နယ်ကမွတ်စလင်တွေအပေါ်လုံခြုံရေးတပ်ဖွဲ့တွေကလူအခွင့်အရေးချိုးဖောက်နေတာတွေကိုဖုံးကွယ်ဖာထေးဖို့ကြိုးပမ်းနေတယ်လို့နိုင်ငံတကာလူခွင့်ရေးဖွဲ့တွေကဒီနေ့ဝေဖန်လိုက်ပါတယ်။မောင်နှောဒေတာစုံစမ်းစစ်ဆေးရေးကော်မရှင်အစီရင်ခံသားမှလူနည်းစုမွတ်စလင်တွေကိုလူမျိုးတုံးတတ်ဖြတ်တာမရှိဘူးလို့ရေးသားဖော်ပြထားတာကို
ဒီနေ့ထုတ်ထားတဲ့ရခိုင်ပြည်နယ်စုံစမ်းရေးကော်မရှင်ဟာမိမိတို့စိုးရင်ထားသလိုတဖြည်းဖြည်းနဲ့အစိုးရရဲ့ဖုံးဖိပါတီရေးလုပ်ငန်းစဉ်ကြီးလို့ဖြစ်လာနေတယ်လို့ရိုက်တာစတင်ဌာနကပြောပါတယ်။ပလီရေးအတွက်အများပြားရှိနေတာကြောင့် ရွှေဂျာမွတ်စလင်တွေအပေါ်ဖိနှိပ်မှုမရှိဘူးလို့ကောက်ချက်ချတာဟာအံ့ဩစရာဖြစ်ကြောင်း45 Rights အဖွဲ့တည်ထောင်သူမက်သျူးစမစ်ကလည်းကော်မရှင်ရဲ့ဂျာဖြတ်အစီရင်ခံသားဟာလူခွင့်ရေးလေလာစုံစမ်းသူတွေနဲ့ဘင်္ဂလားဒေ့ရှ်ဘက်ကထွက်ပြေးလာသူတွေရဲ့ပြောကြားချက်တွေနဲ့လုံးဝကွဲပြားနေကြောင်း စစ်တပ်ကကျူးလွန်တဲ့ပြမှုတွေကိုဒေါ်ဆန်းစုကြည်ဦးဆောင်တဲ့အစိုးရဝန်ကြီးဌာနတွေကဖုံးကွယ်ဖို့နဲ့ညှင်းပယ်ဖို့ဝါဒဖြန့်ရေးကြိုးပမ်းချက်တာဖြစ်ကြောင်းပြန်လိုက်ပါတယ်ရှင်။MBC ကတ်မကိုင်လင်းအလုတ်အကိုင်းစီးပွားရေးသွာလာရေးအကုန်ပိတ်ပင်မိဟုချိန်ချောက်အကြက်ကိုင်လျက်ရှိရခိုင်ပြည်နယ်မောင်းနှံခရိုင်မင်းလို့မြို့အခြေစိုက်နယ်မြေရှိနယ်ကြားဆောင်ရဲတပ်ဖွဲ့မှတာဝန်ခံရဲမှုကရပ်ွက်ရှိခုမှအုတ်ချုပ်ရဲမှုများကိုနယ်မြေရုံးသို့ဆင့်ခေါ်ခဲ့သည်ထို့နောက်တာဝန်ခံရဲမှုကရွာသားများ NVC ကတ်မဖြစ်မနေကိုင်ဆောင်ရန်အတွက်စီယုံပေးကြရန်အကယ်၍ NVC ကတ်မကိုင်ဆောင်ပါကပင်လယ်သို့ထွက်၍ငါးဖမ်းခွင့်တောင်တန်းသို့သွားရောက်၍ထင်းခုတ်ခွင့်တရွာမှတရွာသို့သွားလာခွင့်များပိတ်ပင်သွားမည်ဖြစ်ကြောင်းအုတ်ချုပ်ရဲမှုများအနေဖြင့်ရွာထွက်လက်မှမထုတ်ပေးကြရန်မှာကြားခဲ့သည်ထို့အပြင်ဆွဲတင်စစ်ဓာတ်ပုံများထုတ်ယူရန်အတွက် နေမြေရုံးတွင်ငွေပေးသွင်းကြရန်လဲမှာကြားခဲ့ကြောင်းသိရှိရသည်လွန်ခဲ့သည့်2016ခုနှစ်ဒီဇင်ဘာလအတွင်းမြင်းလွမြို့တွင်နာဆာကမြေပုံတွင်မပါရှိသည့်အိမ်များဟုဆိုကာနေအိမ်86နှလုံးကိုဖြိုဖျက်ခဲ့သည်အဆိုပါနေအိမ်များကိုကိုအိမ်ကိုဖြိုဖျက်ခဲ့သည်ဟုသက်ဆိုင်ရာအုပ်ချုပ်ရေးမှူးများအားခံဝင်လက်မှတ်အတင်းအဓမ္မထိုးခိုင်းခဲ့ကြောင်း အုတ်ချုပ်ရဲမှုတအုပ်နှင့်နိစတူတအုပ်ကRB News တို့ပြောသည်လွန်ခဲ့သည့်အပတ်တွင်မောင်းတော်မြို့ပေါ်အမှတ်1ရပ်ွက်ရှိအမှတ်1နေဆက်ကုံသွေးရေးစခန်းတွင်ကုန်တင်ကုန်ချပြုလုပ်နေသည့်အလုံသမားများကို NVC ကမရှိလျှင်ကုန်တင်ကုန်ချလုပ်ခွင့်ရတော်မီမဟုတ်ကြောင်းပြောဆိုသဖြင့်အလုံသမားများအလုတ်လက်မဲ့ဖြစ်ခဲ့ရသည်ထို့ပြင် ဆက်လေသမားများလဲဆက်လေမောင်းနှင်ခွင့်မရှိတော့သဖြင့်၎င်းတို့၏နေရာများတွင်ဟိန္ဒူအမျိုးသားများအစားထိုးဝေရောက်လုတ်ကင်လျက်ရှိကြောင်းဒေသခံတဦးကပြောပါသည်တဖက်နိုင်ငံတို့နယ်ဇက်နိုင်ငံကူးလက်မှတ်ဖြင့်သွားရောက်လို့လျှင်
MBC kat kain sahdu piya mihu amati awi atwa sakansi nejazau yemiane lawaga miaga piasu tapi Rohingya kongdamya akhet trilya si nejadi asoba nyujaja ko yakai pine neza yeya wenji pomuji tailinga petaje pitihu thana sanya miane achontuwin si du tuuga piodi mauno achezai lu akoye saunji du tuuga Dikaga sentang kuejar eh kat kulo pinir eh, biro sisan ni ubre nle kaini mu masibu, erajau lawa lekhan naizia acau masibu, nautu ku piojin aga, naingano timinga pogo do angsan sujiga timingo mita tiane ocho pame lu akuenjego leza lainare asoya piya melo gripiuger eh, agu Rohingya doye atwa ala Alau kain dua go, acak kain bi, NBC kain awu, PR pay ni raga, Rohingya dua ye, lu akuin ye go, piang piang tini, chopau ni raba, Rohingya dua go, ngamu ti ti, acak kain ni raga, mita tiyane, aucho ni da lalu, megun touchin bade, kaya gan sih ye, zaboh sana mapabe, atenja lu kain ni raga, PB saya, lu akuin ye. Jenya sahannya kaini musiye lah. Agulo acak kain bi lawu ni re asoya ga lu aku ini gu amandeke nale ye la sura megun touchin dehu RB News tu pio badi.